မင်္ဂလာပါခင်ဗျာမော့စီတင်လေးကနေပြန်လဲကျူတူလိုက်ပါတယ်ဒီညတင်ဆက်ပေးမယ်ပရာလောကဇာလန်ကတော့စာရေးသူထွန်းအေးကြိုင်ရွှေတောင်ရင်အောက်လန်းဆရာကြီးပါစိတ်နဲ့ကဝေရုပ်ပိုင်ရှင်အဖွားပုတ်ဆိုတဲ့ကမ္မရဇာလန်ကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်အချိန်ကမနက်နာ9:00နာရီကိုကျော်ရေးဒီကိုခဏလာပါဦးဇနီးလို့သူမက်ခင်တီရဲ့တန်ကိုကိုကျော်ကြားလိုက်ရတယ်ဒါပြီးဟိဘာများပြောစရာရှိလဲပြောနားကိုရောက်လာတယ်တခြားတော့မဟုတ်ဘူးကိုကျော်မနှက်ပြန်တပတ်ခါကိုင်းထုံရတော့မယ်ပြီးတော့လဲလဲလဲဆက်ထုံဖို့ရှိသေးတယ်ကျမတို့မှာကနွားကတကောင်ပဲကျန်တော့တာမဟုတ်လို့နွားတကောင်အတွက်ဘယ်လိုလုပ်ရမလဲလို့ရှင်းကိုခေါ်မိတာအဲ့ဒီကိစ္စဆိုမပူနဲ့ကွာနွားငှားရမယ်ရှင်ငှားတာနွားငှားမယ်လေးပါလေးပြောနေတာသူ့အလုံးနဲ့သူ့နွားနဲ့ကွတ်တီရှိနေကြတာဘသူကငှားမှာလဲရှင်တတိမထားမိဘူးလားဟာမက်ခင်တီကလည်းကွာရွာထဲမှာနွားငားမဲ့သူမရှိမှလည်းငါတိတာပေါ့ကွာမပုန်နဲ့ကွာကျွန်တန်းရိုးမှာနွားတွေအများကြီးမွေးထားတယ်နွားငားနေတဲ့ဘာစိန်ဆိုတာရှိတယ်အဲ့ဒီကောင်ငါသွားပြီးတော့ငားလာခဲ့မယ်မင်းစိတ်မစင်းရဲပါနဲ့ကွာယောက်ျားဖြစ်သူအဲ့လိုပြောမှပဲမက်ခင်တီတယောက်ဒါဆိုဘယ်တော့သွားပြီးငားမှလဲပြောစမ်းပါဦးငါ၈နိုင်လောက်ဒီကထွက်ပြီးသွားမှာစိတ်သာချကွာအပြန်မှနွားတကောင်ပါကိုပါလာစေရမယ်အဲ့လိုပြောပြီးတော့ချစ်နိုင်လောက်မှသူတို့နေတဲ့ရောထောင်းကနေပြီးတော့ကျွန်တန်းရုပ်ကိုထွက်လာတယ်ကိုကျော်ကအသက်40မက်ခင်တီကအသက်35နဲ့အရွယ်ကောင်းတွေရောထောင်းရာကရွှေတောင်မျိုးနဲ့ဆိုရင်တမိုင်ကျော်ကျော်လောက်ဝေးပြီးတော့ရောထောင်းနဲ့ကျွန်တန်းရုပ်က9မိုင်လောက်ဝေးတယ်ခက်သက်တော်လေးသွားရင်တော့10နိုင်လောက်မှကိုကျော်တယောက်ကျွန်တန်းရုပ်ရွာကိုရောက်သွားတယ်ဘာစင်းအိမ်ကိုမသိတာကြောင့်လမ်းမှာတွေ့တဲ့လူငယ်တယောက်ကိုဘာစင်းရင်သွားချင်တော့မကြည့်အောင်ဘာစင်းကကျွန်းတန်းရွာရဲ့မြောက်ပြမှာခြံအကျကြီးနဲ့နေတယ်ပြီးတော့နွားအသေးအကြီးကောင်20လောက်ရှိတယ်ဘာစင်းနဲ့ဆက်ဆံရင်ကြီးဆက်ဆံမို့ရဲ့ဘာစင်းဆိုတာကအောက်လန်းဆရာကြီးဖြစ်ကြောင်းကိုတရွာလုံးကသိတယ်သူ့မှာတရေငါးကောင်လောက်မွေးထားကြောင်းရွာကန်ကကဝေမားတွေတာမကတခြားကဝေမားအလုံးကပါစင်းဆိုဖမိတ်တောင်းအောင်ကြောက်အောင်သူ့အိမ်မှာနွားတွေတိုင်မှာကြီးမွေးထတာတကောင်းမှမပြောက်ကြောင်းနဲ့တကိုးတွေကလည်းမခွေရကြောင်းသူ့အိမ်မှာတကားတွေလည်းမရှိဘူးဒါပေမဲ့ဘာမှလည်းမပြောက်ဘူးတကိုးလည်းသူ့ချန်နဲ့ဝင်ရင်ဘာကောင်ကြီးမှမသိဘူးထွက်လာပြီးချက်ပြန်ကြောင်းပြပြရာကြားရသူကိုကြော်တယောက်အလိုလိုနေပြီးတော့ကြောက်စိတ်တွေဝင်လာတယ်ဒါပေမဲ့နွားငါးဖိုးကလည်းရှိနေတော့ကြောက်ကြောက်နေပဲပါစင်းအိမ်ကိုရောက်သွားတယ်ကိုပွားဆိုင်ရှိပါသလားကိုကျော်ကလှမ်းပြီးတော့အေးရှိတယ်အိမ်ထဲကနေပြန်ထူးတန်ကြားလိုက်ရတယ်အိမ်ထဲကိုရောက်တော့ဘာစင်းကိုမြင်တွေ့လိုက်ရတယ်အသက်80လောက်လို့ခံမှန်းလို့ရတယ်လူကတော့တန်တန်မာမာကြီးလာလူလေးဘာကိစ္စရှိလို့လဲထိုင်အောင်ကိုကျော်တရားဝင်ထိုင်နေဘာစင်းကျွန်တော်နာမည်မောင်ကျော်ပါရောတော်ညာကပါကျွန်တော်လာရင်ကိစ္စကနွားငားခြင်းတော့ပါကိုင်းထုံလေးထုံမို့နွားကြီးကြီးတစ်ကောင်လောက်လိုချင်တယ်။အေးမင်းကြိုက်တဲ့နွားခြံထဲမှာစင်ကြည့်။ကြိုက်တဲ့အကောင်ငါ့ကိုပြော။နွားငှားတာစပားနဲ့လည်းငှားတယ်။ငွေကြီးအပြည့်နဲ့လည်းငှားတယ်။လဲပြီးနွားတစ်ကောင်ငါးကားကစပား25နဲ့ပေးရတယ်။ငွေကြီးနဲ့ဆိုရင်တော့တစ်ကောင်ငါးကားကိုငွေ3000လောက်ပေးရတယ်။ကိုကျော်တယောက်နွားထားတဲ့နေရာသွားတယ်။နွားတွေကြည့်လိုက်တော့နွားလက်နွားငယ်တွေပဲရှိတာကိုတွေ့ရတယ်။သူငားကျင်တဲ့နွားအကောင်ကြီးတကောင်မှမရှိဘူးဘာစိမ့်ကလည်းနွားထားတဲ့နေရာဆင်းလာတယ်လူလေးမင်းစိတ်ကြိုက်နွားတွေ့တာအဲ့လိုမျိုးတော့ကိုကျော်ကအဖကျွန်တော်လိုချင်တဲ့နွားကြီးတကောင်မှမရှိဘူးဘယ်လိုလုပ်မလဲဘာမှမပုံနဲ့လူလေးငားကိုပြန်အပူရှိတဲ့နွားကြီးတကောင်စကိုင်းကျုံမှရှိတယ်ပြန်အဲ့ရမယ့်ရက်က300တောင်ကျော်နေပြီအခုထိလာမအပ်သေးဘူးမင်းနဲ့ငါအဲ့ဒီသွားကြမယ်။ငါတို့စီကနွားဖို့ရစရာရှိတာနဲ့တောင်းရအောင်ပဲ။အဲ့လိုပြောပြီးနှစ်ယောက်သားကျွန်းရိုးတန်းကနေစစ်ကိုင်းကျွန်းကိုသွားကြတယ်။ကျွန်းရိုးတန်းနဲ့စစ်ကိုင်းကျွန်းက9မိုင်လောက်ဝေးတယ်။နေ့လယ်တနင်္လာနေ့မှာစစ်ကိုင်းကျွန်းကိုရောက်သွားတယ်။ရောက်ချင်းမှာအာစင်ကဟေးခင်တုတ်ရှိလား။အော်ခေါ်ပြီးတော့အိမ်ထဲကိုဝင်သွားတယ်။မခင်တုတ်ကရှိပါတယ်။အော်ဆရာကြီးပါလား။ဒါထိုင်ပါဦး။မခင်တုတ်ကအသက်30လောက်ရှိပြီးတော့ဘဝတော်တော်ပါစင်ကနေငါနွားအပ်ဖို့အတွက်ရ
จ็ดสิลูกุศลต้องให้ดองจอนเลยบีอะไรมาหัวเรามันเช่นไหนพลอยพิจารณ์นั่นหรือเปล่าเมื่อแกตัวก็เสียจีจะมาใส่เด็ดติ้งทันในเรื่องมาออมยิ้มบุถ้าจะจะมาอาบุญน้องจางในดาวน้องจะไปลองเศร้าหมองเสียจีเย่นั่นหรือเปล่าพัสดุงานในเบลล์เย็นลับบีน้องการ์โออากูงาเปลี่ยนตัวไหมทีมาน้องงานในหลุดเลยไปเมื่อแกตัวก็เสียจีเล่หมองลายเย่ยิ่งเล่สมาร์เวสามปีการถอดเพียรีสาบเอาไอ้เรื่องเปลี่ยนไปหรอเพียรีเล็ดลงโง่ทางในชาบีเดกูจะกับไปกันเลยซะยี่กันเล่นเงาสรอเพียรีลงโง่ทางในความรู้ดอกภาษาเงาลูเล่มาคนเนี่ยไอ้ที่เพียรีอภากุปีย้อนสบีดอกเนื้อจีบอกย้อนชาไรดอกตู้เชี่ยพนันในสามปีแต่ในไรจ้าเพียรีลงเลยความเงินมีวิกฤตจัดวารีทุกชาติก้าเพียรีลงด้วยงานเลยตัวลูกนี่นี่เยอะแยะเลยทว่าจะอะไรไม่อะไรกูจะเดียวแล้วตัวเลยภาษาอังกฤษใช้สูตรเรียนหนามุยานะให้เข็นดูลูกสามเอาเนี่ยงาโก้พากันเอาไม่รู้ที่ลูกเราอยากอะไรเปล่าสันไอ้ลูกเปล่าไม่เข็นดูกับเป็นแบบเลนี่ตะโกนตรงอย่างบีเล่โอชิกาอภัยจะมามาบาร์เลยจะมาอภัยโก้สามีบาร์เลยจะมาโก้ขึ้นแล้วปะไอ้ลูกเปล่าบีดอทายบีโร่อุชาระด้วยอะไรภาษาเงาเนี่ยพ่อตาเกวีมามกาลูป้าจีเว็บพี่นี่งานเนี่ยโง่เจ้ามาแบบที่นี่ละงานเนี่ยโง่กูจะเห็นเตียงรถไหนเนี่ยทีมาเอเดชินิลูเนี่ยแต่ตาตัวเล็กมากไอ้ลูกเบียบีโร่พี่เอตีเอติดตะลงชาบีเดี๋ยวมาชินิเดียพี่เอตีกูเชื่อไปไล่ไอ้ลูกเบียร์อะไรมาเข็นตัวเลยแต่แบบตะเลนเอเบยน้องถ้าพี่เอตีตะลงพิชาร์เลยกูจะการอ๋อถ้าอยากพี่เอตีบ้ามาการยังเราบุยังจีนิเดียที่เรามาภาษาเงาลูเล่ค่อยไล่ดอกพามามาหูดอกบุไอ้เรื่องเกี่ยวกับกูจ่อเลยถ้ากูอยู่บีดอกพี่เอตีกูเลิกงานในปัญชาเลยอะไรมาพี่เอตีก็หนีบีดอกมูลาดันชินิเลยภาษาเงาถ้าบีดอกเสกเลยแล้วกว่าไอ้เรื่องเกี่ยวกับจะเสกเลยหรือเสกเองภาษาเงาเดียวไม่ใช่หรือเสกบีดเสกสารเลยดีใจมากูจ่อเดียวพี่เอตีเสกอยู่บีดอกมาสาดีบุดีดอกภาษาเงาลูเล่แม่ป่าลงนี่อะไรอยู่ซาเลยไอ้ลูกเบี้ยมาเบ้ถ้าจะอยู่ซาเลยโชว์เอ็นี่ละเบ้น้าวแท้ซาเซนเดย์เชื่อปลาโร่ถ้าจะอยู่กับซาจิเบ้เจ้าปีเดียวอยู่มาซาเฮราบุอาบาเซงาซาเลยปียิงงาเลยปีเดย์ให้เข็นเดียวงาเบี้ยเบ้งาโก้งาตาจิเบี้ยไอ้ลูกเบี้ยยามาเข็นเดียวเลยน้าจิสวยปียาวละเลยบาเซงาปีงาโก้เบี้ยสวยปีเดียวน้าโก้ลันอยู่เลยมาจีก็จีบีรองาตาจีเนเน่รอไปตัวเลยลูเล่มองจอเมงกูงาตาจีก็อัดเองยอหนวดโจคายจุเล่จีกว่าสบิดอหนวดโจกูกูโจละเทกูอัดเองหนวดจีเอากางกูปวดเองอาภาษิงาตาจีดีลูเล่หน้ากูไล่ตัวไอ้ร่างาตาจีเอตะเข้มเอกางกางมองลูกกันจุยเล่นเล่นมามาในน้อเบี้ยวสบิดอากางกูปวดไปรึมาหนวดจีก็รู้สึกอาการหนาเลยแต่ลูไม่ลงเลยเปลี่ยวๆในยุคการที่เปลี่ยนขัดเองเงี้ยบีดอหนาท้องเลยอาโก้ทารีท่าไรมีเลยกูจอดยาวหนวดจีก็สวยบีหนวดจีก็คอลาร์เลยน่าอุดาเป็นอะไรอ่ะแล้วคนเลยยาวยาวภาษาเงาง่ากันตีกันในเปลี่ยนไหมไม่ง่าตีแล้วง่าเปลี่ยนอ๋อแต่คู่เปลี่ยวยาวไหมไม่งูยาวเท่ามาง่าจะพิมาเดียวชีเลยตุ้งเนี่ยแม่ก็อภัยปูเลยไม่ตีแล้วเมาจ่อตีถ้าบอกป้าจะนรกเองนำมาไปแกงาตัวบีย้อนสบีดอป้าเส้นเดียวจนโตยันโบกูเปลี่ยนตัวเลยกูจอดเดียวย้อนร่างกูเปลี่ยนอะไรอพ่อผู้สุรากาย้อนร่างยามานั่นไม่จีเดียวป้าตัวมาเสียจีเดียวปีถ่านเองก็วิ่งยกเลี้ยชินเจ้าตัวกูร่างอะไรสอนแต่ปีนี้แต่เจ้าย้อนร่างตีอ่อนลงตีจ้าเลยตัวกันเลยปวดเต็มเลยแล้วมาถามบีดอเปียงมือปวดใจเปียงมือสายพี่รออันนี้ใส่ได้เองตัวพี่รอก้าวมาเลยงากูพยามุเปียงลบปอบเดนเปียวพี่รอดาวเนตู้กูเจ้าจ้าลูกเสด็จนาชิชิมชิชิไปจ่าเลยมาพี่ลูกการอตะคุกคุกพี่ปิดตามะขยันดีปอบใจขยันดีเปดีปอบใจเปดีพยองดีบูดีปอบปอบอันนี้เองว่าพ่อผู้ยาวพี่รอปอบเดนดาวเนดาวขยันตัวใดงาเจ้าลูกไปจ่าเลยกูจะเนี่ยยอมเชื่อหลังชีพี่รอมโนมเฮดีเสียจีอุลาเซโนตีมิสุริสุรอกูจะเปรียบเทียบโลป้าเซเนอพ่อจังกูรอเ
sia ji u sain la ti de ko jor le le pi lo nwa ga yo nwa yo pa sai dan pyan a pi bi naw the 6 la law ja ma yong phyet lan ma chi de ma naw ma yei thi sia ji u sain la tan jor daw ga lung ngale tiao nya chi nai chi ma la pin na jao sia ji lai twa de amali lou ja ba o paung dan ma tan jong ji ne thu de tai khan ni ya ba de kae ja ba o shin ai lo o hin ji twa da lue lai ya de sia ji u sain la ga ဝေဒနာရှင်နာမည်နဲ့နေနိုင်ကုန်မကြည့်အောင်ဝေဒနာရှင်မိန်းကလေးကမလှလှဖြစ်ကြောင်းသူ့ရဲ့နေနိုင်ကဘုဒ္ဓဘူတမီဖြစ်ကြောင်းပြောပြလို့ဆရာကြီးသိတဲ့အခါကဲဘုဒ္ဓဘူတမီကိုနှောက်ရှက်နေတဲ့မိစ္ဆာဝင်စီသေးအထက်ပုဂ္ဂိုလ်တွေမိတ်အဲ့လိုမိန်ပေးလိုက်ရနှစ်ဖူးကိုလက်တွေကြပြီးတော့ဝင်စီလာတယ်ဆရာကြီးကဘာလို့နှောက်ရှက်တာလဲဘာကိုမကြည့်နဲ့လို့လဲအဲ့လိုမိတော့ဆရာကြီးဒီကောင်မအင်မတန်မှနှောက်ကြတာအဆဲဆုပ်ကပါသေးတယ်။ဒါကြောင့်ကျမကစောင့်မြင်ကြလို့လုပ်လိုက်တာ။တင်ကဘာပညာတက်နဲ့အခုလိုဖြစ်အောင်လုပ်တာလဲ။ဆရာကြီးကျမမှာကျမဆရာကြီးပေးထားတဲ့ကပွေရုပ်လေးတစ်ခုရှိတယ်။အဲ့ဒီရုပ်လေးအမြင်ကလက်လေး3လောက်ပဲရှိတယ်။အရုပ်ကလေးကလက်တစ်ဆုပ်သာလောက်ရှိတယ်။မင်းကလေးတယောက်ထိုင်နေတဲ့ပုံကိုတစ်တာနဲ့ထုထားတာ။ခေါင်းကစပင်ကတော့အစိမ့်တွေပေးသွားတဲ့မိမရဲ့စပင်ကိုဖြုတ်ပြီးတော့ခေါင်းမှာမကြုတ်အောင်ထိုးဆိုင်ထားတယ်ပြီးတော့အောင်းလန်းလေးနဲ့စီရင်ထားပြီးတော့ထုလုပ်ထားတာကံနှိမ့်နဲ့ဘာနေသားသမီးခေါင်းကောက်ကြီးဖြစ်သေးကဝေရုပ်ရဲ့ခေါင်းကိုတန်ချွန်တိတိလေးအဖျားမှာတန်လျက်ပုံစံထားတဲ့တန်ချောင်းနဲ့လှည့်ထိုးရင်ခေါင်းလေးကိုက်တယ်ဘိုက်အောင်စေခြင်းရင်ကဝေရုပ်ရဲ့ဘိုက်ကိုတန်ချွန်တန်လျက်ပြားလေးနဲ့ဘိုက်ကိုထိုးလိုက်ရင်ဘိုက်တွေအောင်မယ်ကဝေရုပ်ရဲ့ပေါင်ကိုဘုဒ္ဓဘူးသမီးပေါင်ကိုကိုက်စီဆိုပြီးတော့တန်ချွန်တန်ပြားလေးနဲ့ထိုးလိုက်လို့အခုလိုဖြစ်တာအဲ့လိုပြောတော့ဆရာကြီးဥစိန်လာကတင်းရဲ့ဆရာကြီးဆိုတာကျွန်တန်ယိုးကဘာစိမ့်မဟုတ်လားအဲ့လိုပြောရဟာဆရာကြီးဆရာကြီးကကျမဆရာကိုဘယ်လိုလုပ်ပြီးတည်တာလဲအန်အောဆရာမန်းအောင်နဲ့အဲ့ဒီယုတ်ကိုချထားလိုက်တန်ချုံတန်ပြားနဲ့မကလီနဲ့အဲ့လိုအမိန်ပေးလိုက်ရချလိုက်ပါပြီဆရာကြီးရေပြောပြီးတော့ထွက်သွားရဘုဒ္ဓဘုသမီးမလှလာတတိယလာပြီးတော့ပေါင်လဲလုံးဝမကြိုက်တာကိုတွေ့ရတယ်ဝမ်းတားလိုက်တာဆရာကြီးရေကျမဖြင့်ဘလို့မှမကန်စားနိုင်ဘူးတေးသွားတာမှကောင်းမယ်လို့စိတ်ကူးနေတာအခုတော့ဆရာကြီးရဲ့ကျေးဇူးကြောင့်တော့ပါသေးတယ်သူယောက်ျားလို့သူကနင်းပါစက်မကြမ်းနဲ့အစဲဆိုမကြမ်းနဲ့အဲ့ဒါကြောင့်နင်းအလုတ်ခံရတာနောက်ဆိုစင်ရင်အဲ့လိုလမ်းပြောတော့ဆရာကြီးဥစိန်လာကကဲကိစ္စပြီးပြီငါပြန်တော့မယ်အဲ့လိုပြန်တော့မလို့လို့တော့အမလီကဲကြပါအောင်ဆရာကြီးရေကျမဘာအခုလေးတင်အောင်လာတာအခုလေးတင်ဖြစ်တယ်ကျမအိရှိရင်ကပါဆရာကြီးဥစိန်လာကြည့်တော့အမျိုးသမီးကအသက်20ကျော်အသားဖြစ်ပြူပိတ်မိန်ပပလေးဘာနဲ့သမီးလဲလို့မေးရသူမနာမည်ကမုံနှင်ဖူးတာတာပရိသမီးအဲ့ဒီတော့ဆရာကြီးကကဲတာတာပရိသမီးကိုနှောက်ချက်ထားတဲ့မိစ္ဆာတဲ့ဝင်စီစေအဲ့လိုအမိန်ပြန်လိုက်ရတာတာပရိသမီးမုံနှင်ဖြူကမှဝင်စီတယ်ကြတာပရိသမီနှုတ်ကနေလေဆရာကြီးကလည်းလေအလကားနဲ့ခေါ်နေတာပဲအပြစ်တင်တော့ဆရာကြီးဥစိန်လာကဟာဒီဟာလဲနင်းလက်ချက်မဟုတ်လားကဝေရုပ်ရဲ့ဘိုက်ကိုထိုးလှည့်နေတာမဟုတ်လားအဲ့လိုမိတော့ဟုတ်ပါတယ်ဆရာကြီးအခုလေးတင်လုံလိုက်တာပါဒီကောင်မလည်းနှုတ်ချမ်းတာပဲဆရာကြီးကိုကြောက်လို့မလွန်ဆန်းနိုင်လို့ကျမအခုပဲကဝေရုပ်လေးကိုချထားလိုက်ပါမယ်ပြောပြီးတော့တခါတည်းထွက်သွားတယ်ထမတော်မခင်ပါဆရာကြီးဥစိန်လာကအဲ့ဒီကဝေရုပ်လေးဆရာကြီးကိုလှူပါလားမလှူခံကြည့်တဲ့အခါမလှူနိုင်သေးကြောင်းမပေးနိုင်သေးကြောင်းမျိုးဆက်တဲ့တပည့်တယောက်ကိုတွေ့ရင်ပြီးခဲ့မယ်အဲ့ဒါမရှိရင်သိရင်တော့အကောင်းလေးကိုထည့်သွားမယ်လို့ဆိုရယ်အဲ့လိုပြောတော့တော်တော်လေးကိုအစိုးလန်းကြည့်ပြီးတော့ကဝေရုပ်လေးကိုတံမိုးထားပါလားဦးစိန်လာတယောက်တွေ့လိုက်မိတယ်တန်တရားမှာခံရအောင်မယ်မောင်းနှဖြူတတိယနာလို့မေးကြည့်တော့ဘိုက်လုံးဝမအောင်တော့ဘူးလို့ဆိုရယ်မောင်းနှဖြူကအခုလို့ဆရာကြီးမျိုးရှိနေလို့ပဲဆရာကြီးသာရှိရင်မလွယ်ဘူးလို့ပြောတယ်ဆရာကြီးပြန်မာတော့မယ်ဆိုပြီးပြန်လာတော့လမ်းရောက်တော့ဆရာကြီးဥစိန်လာကအတွေ့ထဲမှာအောက်လမ်းကတစ်မျိုးကဝေကတစ်ဖုံကဝေရုပ်ကတစ်နည်းဩလောကကြီးကဒီလောက်တောင်ရှုပ်ထွေးနေတာကြောက်ဆရာကြီးပါလားလို့စိတ်နှလုံးစဉ်းညင်မိလိုက်တယ်ဒီမှာနေမယ်ကျွန်တော်တင်ဆက်ပေးခဲ့တဲ့ဂမိယဆလာနေပြီးဆုံးပါပြီနာထောင်သူမိတ်ဆွေများလေကိုစိတ်နှပြ
ချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။